မြန်မာနိုင်ငံဒီနိုင်ငံသားအပေါင်းနဲ့စီဖဲမြန်မာ Facebook Page Fan အပေါင်းကိုစိတ်နှစ်ပါချမ်းသာကြပါစေလို့ဆုတောင်းမေတ္တာပို့သရင်နှုတ်ခွန်းဆက်တာပါတယ်ယနေ့မေလ9ရက်နေ့မှာကျရောက်တဲ့ World Asthma Day ကမ္ဘာ့ရင်ကျပ်ပန်းနာယောဂအထိမတ်နေ့မှာရင်ကျပ်ပန်းနာလူခေါ်တဲ့ Asthma Yoga နဲ့ပတ်သက်ပြီးပညာဗဟုသုတအချို့မျှဝေပေးခြင်းပါတယ်ယနေ့အချိန်ဟာကပတ်ကာယောဂ COVID-19 ဖြစ်ပေါ်နေတဲ့အတွေ့အများပြည်သူပေါ့ဟာသုတထိထိချင်းနေနေရတဲ့အချိန်လည်းဖြစ်ပါတယ်ရင်ကျပ်ပန်းနာယောဂသိသူများအနေနဲ့တော့ပို့ပြီး ဆိုရင်ကြောက်ကြရိရှိနေနိုင်ပါတယ်။ Covid-19 ယောဂအက်စမရင်ချက်ပန်းနာယောဂရှိတဲ့သူတွေမှာပိုဖြစ်နိုင်ပိုဆိုးနိုင်တယ်လို့သိထားကြလိမ့်မယ်ထင်ပါတယ်။ဒါကြောင့်ခါတိုင်းနဲ့မတူပဲပိုပြီးဂရုစိုက်နေထိုင်ကြမှာပေါ့။ရင်းချက်ယောဂရှိသူတွေအနေနဲ့ကိုယ်ရဲ့ယောဂအချင်းနေပုံမူတည်ပြီးတင်းတင်းအောင်နေထိုင်ခြင်းဖြင့်ယခုကြာရောက်နေတဲ့ကဗတ်ကတ်ယောဂအချင်းကလာကိုကောင်းမွန်စွာနဲ့ကျော်ဖြတ်နိုင်အောင်စနစ်ပြုပြင် တင်ပြမယ့်အကြံပြုချက်အချို့ကိုလည်းပြောကြားဖျက်ဝင်ချင်ပါသေးတယ်။ပထမအမျိုးကအက်စမာယောဂါရှိမရှိမတည်ကြသေးတဲ့ရင်ကျပ်ချောင်းဆိုးဖြစ်လေဖြစ်တာရှိနေတဲ့သူတွေအတွက်ပါအက်စမာယောဂါရှိမရှိကိုမတည်ကြသေးတဲ့အတွက်တည်ကြအောင်မိသားစုဆရာဝန်တွေအထုကုဆရာဝန်တွေခြံပြသရမယ်သူတွေဖြစ်ပါတယ်။အခွင့်သင့်တာနဲ့အမြန်ဆုံးပြသဖို့တိုက်တွန်းလိုပါတယ်။ဒုတိယအမျိုးအစားကတော့အက်စမာယောဂါရှိတယ်အတည်ကြပြီးသားလူနာတွေပါဆီးမမှန်လို့တော်လည်းကောင်းအချားအကြောင်းမျိုးကြောင့်တော်လည်းကောင်းရင်ကျပ်ယောဂါထားကြရနေတဲ့သူတွေပေါ့ ဒီလูนာတွေလည်းဆင်းရုံဆင်းကန်းကိုအခွင့်တာရာနဲ့အမြန်ဆုံးပြန်ပြားတင်ပါတယ်လက်ရှိတော့နေရှင်နေတဲ့သေးတွေမှုဝဲဖို့ညွှန်ကြားထားတဲ့သေးတွေကိုနေ့စဉ်မှမှဆက်လက်တော့ပါရှူပါလို့တိုက်တွန်းလိုပါတယ်တကယ်လို့များယောဂဘုဆုလာရင်တက်ရှူပူကျက်လာရင်တရှူးရှွီမီလာမယ်ချောင်းနေဆုလာမယ်မောလာမယ်စကားပြောရခက်ခဲလာမယ်အစာရေတွေပြာနှံ့လာမယ်ဆိုရင်တော့ အကူစီဗီယာအစမာလို့ခေါ်တဲ့သုံးရင်ရတဲ့အတဲ့အနဲ့ရှိတဲ့အစင့်ဖြစ်ပေါ်လာပါလိမ့်မယ်။ဒါဆိုရင်တော့ဖြစ်ရင်အရေးပေါ်ထဏာကိုအမြန်ဆုံးမဖြစ်မနေတွွားရမှာဖြစ်ပါတယ်။တတိယမျိုးစားကတော့အစမာယောဂရှိပြီးဆေးမှမမှီဝဲနေလို့ယောဂညင်နေတယ်နေကောင်းနေတယ်ပေါ့။ဒါ့ပြင်ဆင်းရုံစီကံဆရာဝန်ကြီးစီမှာပြန်ပြဖို့ရချင်းစီနေတဲ့သူတွေပေါ့။ကပတ်ကကြောက်အတော်လာကန်းတတ်ထားတာတွေ၊တွွားရေးလာရေးခက်ခက်နေတာတွေ၊ဆင်းရုံစီကံဆရာဝန်တွေနဲ့တွေ့ဖို့အဆင်မပြေတာတွေ ရှိနေတဲ့သူတွေပေါ့ဒီလူနာတွေကိုအကြံပြုကျင်တာကလက်ရှိညွန်ကြားထားတဲ့စီးတွေမှာနှေးစင်ရှူဖို့နှေးစင်တောက်ဖို့ဆိုတဲ့စီးတွေကိုနှေးစင်မှန်မှန်ရှူပါတောက်ပါစီးမပြတ်ပါစေနဲ့စီးဆိုင်စင်ကန်းတွေမှာစဉ်ညွန့်ပြဝဲပြီးစီးမပြတ်ဖို့စောင့်ရကြပါတပတ်ကာယောဂါဆိုတာအမြင်ရှိနေမှာမဟုတ်ပါဘူးတစ်ချိန်မှာတွားရည်လာရေးအစီအပြေလာမှာပါအဲ့ဒီအခါမှာစီးအင်စင်ကန်းတွေစီးပြန်ပြားကြတာပေါ့သတုဒ္ဓအမျိုးအစားကတော့ အစမယောဂရှိတော်လဲယောဂညင်နေတဲ့သူတွေမိွေးဝဲနေတဲ့ရှူစေးတောက်စေးတွေနဲ့ယောဂတတားပြီးဆင်းွန်စီကန်ရက်ချင်းဝေးနေတဲ့သူတွေပေါ့တာမန်လူကောင်းတွေလိုနေထိုင်နိုင်ကြတဲ့ကံကောင်းတဲ့ဉာဏ်ကြမ္မာလူနာတွေပဲပေါ့ဒါပေမဲ့တာမန်လူကောင်းတွေတဲ့ပိုပြီးယူဆိုင်ပြီးနေထိုင်ကြရမှာပါအထူးသဖြင့်ကက်ယောဂါကိုဗစ်19ရှိနေတဲ့အချိန်ကာလမှာပိုယူဆိုင်ရပါမယ်ဒီကက်ယောဂါဟာအစမလိုယောဂခံရှိတဲ့သူတွေမှာပိုပြီးပြင်းထန်ပါတယ်အတဲ့အအနေလေ 保しない限りだからポギュサイメ単元しばい。陰でまべ調査庭に対ま、ルル筋かくくわりば。根構子を漏え投わまま。あと随分、亜便添えて投根投わまま。レッグをかなな背ば、デコイ単慎也をギュサイば。差陣、へい陣まませ。エスマに迫ってて水でをね迷神ままんセレ投水ばと教えてまれ。千万より地ししね ニーズ念体မှုကိုတည်ထားပြီတော့ဤကဗတ်ကတ်ယောဂါယီကိုအောင်မြင်စွာကျော်ဖြတ်နိုင်ကြပါစီနှလုံးစိတ်ဝမ်းဤချမ်းကြပါစီလို့စန္ဒပြုတ်စုံမောင်တောင်းရင်လည်းလုံကွန်းစေပါれခြေ쭉ထူတင်ပါれ Seeum Caring for well-being